အင်္ဂလိပ်စကားပြောလေ့ကျင့်နေတဲ့လူတွေအတွက်နေ့စဉ်သုံးအင်္ဂလိပ်စကားပြောသိထားသင့်တဲ့ပတ်နံ10မျိုး Hello everyone welcome back to my another video ဒီနေ့ဗီဒီယိုမှာကတော့ချမ်းကအင်္ဂလိပ်စကားပြောလေ့လာနေတဲ့လူတွေအတွက်အခု grammar တွေဘာတွေမပိုင်သေးဘူး English speaking တော့ပြောတတ်ချင်တယ်မှန်မှန်ကန်ကန်လည်းပြောတတ်ချင်တဲ့လူတွေအတွက်ချမ်း share လုပ်ပေးနေတဲ့ပတ်တန်လေးတွေနဲ့လေ့လာတဲ့အပိုင်းကနေပြီးတော့မှဒါပြန်လဲကျူစုလိုက်ပါတယ်အဲဆိုတော့အရှိမလဲ၄ပုတ်လုပ်ပြီးသွားပါပြီဒီပုတ်မှာပတ်တန်10မျိုးစီဆိုတော့ပတ်တန်မျိုးပေါင်း40ကိုချမ်း share လုပ်ပေးထားပါတယ်ဒါမကြည့်ရသေးဘူးဆိုလို့ရှိရင်တော့ video ထဲမှာ learn English ဆိုတဲ့ playlist ထဲမှာဝင်ကြည့်လို့ရပါတယ်ပထမဆုံး sharing လုပ်ခြင်းတဲ့ pattern လေးကတော့ I'm considering plus verb ing ပါညီမလို့အဓိပ္ပာယ်ဆိုလို့ရှိရင်တော့တခုခုကိုလုံးမဲ့ကိစ္စကိုသူ့အနေနဲ့ထည့်သွင်းစဉ်းစားနေတယ်လို့ပြောခြင်းတာပါ I'm considering selling this house နောက်ထပ် example တခုအနေနဲ့ဆိုလို့ရှိရင်တော့ I'm considering jogging every morning အဲ့တော့ငါမနက်တိုင်းအပြေးလေ့ကျင့်မှုမနက်တိုင်းထပြေးဖို့အတွက်ကိစ္စငါထည့်သွင်းစဉ်းစားနေပါတယ်နောက်ထပ် example အနေနဲ့ဆိုလို့ရှိရင်တော့ I'm considering advertising in the newspaperသတင်းစာမှာကြော်ညာထည့်သွင်းမှုကိစ္စငါစဉ်းစားနေပါတယ်ဒါမျိုးလေးတွေပြောလို့ရပါတယ်နောက်ထပ် pattern တစ်ခုကတော့ it is no use plus verb ing ပါအဲ့တော့အဲ့လိုမျိုးလုပ်နေလို့ဘာမှမထူးလာဘူးဆိုတော့အဓိပ္ပာယ်နဲ့ပြောချင်တာပါ example အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ it is no use crying အဲ့တော့ငိုနေလို့ဘာမှထူးမလာဘူးနောက်ထပ် example အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ it is no use separating themသူတို့ကိုခွဲထားလိုက်လို့ဘာမှထူးမလာဘူးနောက်ထပ် example အနေနဲ့ဆိုလို့ရှိရင်တော့ it is no use behaving that way အဲ့လိုမျိုးအဲ့လိုအမူအရာနဲ့ပြုမူနေလို့ဘာမှထူးမလာဘူး it is no use behave ဆိုတာကပြုမူသည် that way အဲ့လိုပုံစံနဲ့အဲ့တော့ way ဆိုတာကနှီးလန်းပုံစံကိုပြောတာပါ it is no use behaving that way အဲ့လိုပုံစံနဲ့ပြုမူနေလို့ဘာမှထူးမလာဘူးနောက်ထပ် pattern တစ်ခုကတော့ I can't stand toplus but ing ပါအဲ့တော့အဲ့မှာကထူကိုမြင်ပြီးတော့ထူရဲ့နောက်မှာဘဝန်းလိုက်လို့မရပါဘူး buff ing ပဲလိုက်ပေးရပါမယ်အဲဘာဖြစ်လို့လဲဆိုတော့ I can't stand to ကသူကတရွဲ့တဲ့ဖြစ်နေလို့ပါသူ့ရဲ့မြန်မာလိုအဓိပ္ပာယ်ကတော့အဲ့ဒီအရာတစ်ခုကိုကျင်သားရနေပြီလို့ပြောချင်တာပါဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ I'm a can't stand to staying up late အဲ့တော့ညနေတက်ထိနေတာကျင်သားရနေပြီအကျင့်ဖြစ်နေပြီနောက်ထပ် example အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ I'm a can't stand to eating this sort of food အဲ့တော့ဒီလိုအစားအစာမျိုးစားရတာကျင်သားရနေကျင်သားရနေပြီအဲ့မှာ sort sort အဲ့ဒါက kind kind တူတူပဲပေါ့နော် this kind of food this sort of food ဆိုပြီးတော့မှဒါပြောလို့ရပါတယ် I'm a can't stand to eating this kind of food this sort of food ဆိုပြီးတော့မှဒါပြောလို့ရပါတယ်နောက်ထပ် example အနေနဲ့ဆိုလို့ရှိရင်တော့ I'm a can't stand to living without electricity အဲ့တော့ဖလျက်စစ်မီးမရှိပဲနေရတာအကျင့်ဖြစ်နေပြီအဲ without ကတော့တစုံတစ်ခုမရှိပဲမပါပဲလို့ပြောတာပေါ့နော်အဲ့တော့ without me ငါမရှိပဲငါမပါပဲ without electricity အဲ့တော့ဖလျက်စစ်မရှိပဲမီးမရှိပဲအဲ့တော့ I'm a can't stand to living without electricity ဆိုပြီးတော့မှဒါပြောလို့ရပါတယ်ဒီမှာတစ်ခုမှထားရမှာက I can't stand to ကတတွဲဖြစ်တဲ့တကြောင်မလို့ထူကိုမြင်ပြီးတော့နောက်မှာဘဝန်းသွားလိုက်တာမျိုးလို့လို့မရပါဘူးဆိုတာပါပဲအဲဆိုတော့ I can't stand to ရဲ့နောက်မှာ buff ing ပဲသုံးပေးရပါတယ်နောက်ထပ် pattern လေးတစ်ခုကတော့ I am good at ငါတခုခုမှတော်တယ် I am good at plus buff ing ငါတခုခုမှတော်တယ်မတော်ဘူးဆိုလို့ရှင်တော့ I am not good atplus but ing ဆိုပြမှာပြောလို့ရပါတယ်အဲ့တော့ငါတော်တယ်ဆိုရင် I'm good at ငါမတော်ဘူးဆိုရင်တော့ I'm not good at ဒါတခုခုမှတော်တယ်ဆိုတဲ့အကြောင်းကိုပြောမှ at ats ဆိုတဲ့အရာကိုထည့်ရတာပါရိုးရိုးတန်းတန်းငါတော်တယ်ဆိုလို့ရှိရင် I'm good ငါနေကောင်းတယ်ဆိုရင် I'm good ပေါ့နော် ats ထည့်လိုက်တယ်ဆိုတော့ကိုကနောက်မှာဘယ်အရာမှတော်တာလဲဆိုတဲ့ဟာကိုဒါကပြောလို့ရတယ်ပေါ့နော်အဲ့တော့ example အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ငါပုံစွဲတော်ပါတယ် I'm good at drawingအဲ့တော့ငါပုံစွဲတော်တယ်ပုံစွဲကျွမ်းတယ်ပေါ့ I'm good at drawing Now example အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ I'm not good at resisting temptation ငါကဖျားယောင်းသွင်းဆောင်မှုတွေကိုကြံ့ကြံ့ခံနိုင်တဲ့နေရာမှာမတော်ဘူးအဲ့လိုမျိုးဖျားယောင်းသွင်းဆောင်တာကိုမခံနိုင်ဘူး Now example တစ်ခုအနေနဲ့ကတော့ I'm not good at pretending pretend ဆိုတာကဟန်ဆောင်တာကိုပြောတာပါဟန်ဆောင်သည့်အဲ့တော့ငါဟန်ဆောင်တဲ့နေရာမှာမတော်ဘူးငါဟန်ဆောင်မကျွမ်းမဟန်ဆောင်တတ်ဘူး I'm not good at pretendingတော်ရဆိုလို့ရှိရင်တော့ I'm good at pretending I ဆိုတဲ့နေရာမှာတခြား subject တွေလည်းသုံးလို့ရပါတယ် You are good at pretending နေရတော်တော်ဟန်ဆောင်ကောင်းတယ်နော်နေဟန်ဆောင်တာတော်တယ်အဲ့လိုမျိုးလေးတွေဒါ subject ပြောင်းပြီးတော့လည်းပြောလို့ရပါတယ်နောက်ပတ်တန်လေးတစ်ခုကတော့ I will never forget plus but ing ပါအဲ့တော့သူ့ရဲ့အထိပယ်ကတော့ I will never forget ဆိုတဲ့အတိုင်းငါဘယ်တော့မှမမေ့မှာမဟုတ်ပါဘူးပြီးတော့ buff ing လိုက်ပြီးတော့ပြောလို့ရပါတယ်အဲ့တော့အဲဒီလိုမျိုးတစ်ခုခုဖြစ်ခဲ့တာကဘယ်တော့မှအမေ့မှာမဟုတ်ပါဘူးဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့I will never forget meeting her for the first time. အဲ့တော့ငါတို့ပထမဆုံးအ
အနေနဲ့ဆုံးခဲ့တာဘယ်တော့မှမေးမှာမဟုတ်ပါဘူး I will never forget meeting her for the first time ဆိုပြီးမှဒါပြောလို့ရပါတယ်နောက် example တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ I will never forget spending a day with you နင်းနဲ့ဒီလိုတရက်တာကုန်ဆုံးခဲ့တာငါဘယ်တော့မှမေးမှာမဟုတ်ပါဘူး I will never forget spending a day with you ဆိုပြီးမှဒါပြောလို့ရပါတယ်နောက်ဆုံး example အနေနဲ့ဆိုလို့ရှိရင်တော့ I will never forget taking my driving testအဲ့တော့ငါရဲ့ဒီ driving ကားမောင်းလိုင်စင်ဖြည့်ခဲ့တာငါဘယ်တော့မှဒါမိမှာမဟုတ်ပါဘူး။နောက်ပတ်တန်တစ်ခုကတော့ make a habit of plus verb ing ပါ။သူ့ရဲ့အဓိပ္ပာယ်ကတော့အဲ့လိုမျိုးပြုမှုတတ်တဲ့အလေးချင်းလုပ်ထားလို့ပြောတာပါ။ example အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ make a habit of getting up early in the morning အဲ့တော့မနေ့ပိုင်းမှာစောစောထားတဲ့အချင်းကိုလုပ်ပါ။အဲ့မှာက make make ပြီးတော့ aအဲ့မှာနှစ်ခုအတန်ထွက်သွားလို့ရှိရင် make a လို့မပြောဘဲနဲ့ make can a ရဲ့ဒီအတန်ကအဲ့အဲ့လိုထွက်တယ်ပေါ့နော်အဲ့တော့ make k အတန်နဲ့ဆုံးတယ်အဲ့မှာ a နဲ့တွဲလိုက်တော့ make a habit of အဲ့လိုမျိုးပြောလို့ရပါတယ်ဆိုတော့ make a habit of လို့မပြောဘဲနဲ့ make can ဆိုပြီးတော့မှအဲ့လိုမျိုးပြောလို့တွဲပြောလို့ရပါတယ်ဒါက linking words ပေါ့နော်ဒါအင်္ဂလိပ်စကားပြောအတန်ထွက်ကောင်းချင်တယ်ဆိုလို့ရှိရင်တော့အဲ့လို linking words တွေကိုတတိထားပြီးတော့ဒါပြောရပါမယ်နောက်ဆက် example တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ make a habit of keeping a diary အဲ့တော့ diary ရေးတက်တဲ့အချင်းကိုလုပ်ထားပါ make a habit of keeping a diary အဲ့လိုမျိုးလေးပြောလို့ရပါတယ်နောက်ထပ် example တစ်ခုအနေနဲ့ဆိုလို့ရှိရင်တော့make a habit of meditating every day အဲ့တော့နေ့စဉ်တရားထိုင်တတ်တဲ့အကျင့်ကိုလုပ်ထားပါဒါမျိုးလေးတွေပြောလို့ရပါတယ် make a habit of ဆိုပြီးတော့မှ plus verb ing နဲ့တွဲပြီးတော့ပြောလို့ရပါတယ်နောက်ပတ်တန်လေးတစ်ခုကတော့ I'm in two minds about plus verb ing ပဲဖြစ်ပါတယ်အဲ့ဒီဘက်ကတော့ဒီအရာမှာငါစိတ်နှခွားဖြစ်နေတယ်လုံတင်မလုံတင်ပေါ့အဲ့လိုမျိုးပြောတာပါအဲ့မှာ I am နဲ့ in နဲ့ကိုတွဲပြောမယ် I in အဲ့လိုမျိုးပြောလို့မရဘူးကောနော် I နဲ့ am နဲ့ကိုတွဲတော့ I'mအဲ့မှာ in နဲ့တွဲပြမယ်ဆိုလို့ရှိရင် linking word ဖြစ်ကြကြမလို့ I'm in မြင်ဖြစ်သွားမယ်ပေါ့နော် I'm in two minds about plus by ing example အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ I'm in two minds about getting married အဲ့တော့ငါလက်ထပ်ရမယ့်ကိစ္စကိုစိတ်နှခွားဖြစ်နေတယ်နောက်ထပ် example အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ I'm in two minds about asking for the advice အကြံဉာဏ်တောင်းဖို့ကိုစိတ်နှခွားဖြစ်နေတယ်နောက်ထပ် example အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ I'm in two minds about taking thatrisk အဲ့တော့ငါအဲ့ဒီကိစ္စကိုစွန့်စားဖို့အတွက်စိတ်နှခွားဖြစ်နေတယ်။ဒါတို့မျိုးလေးတွေပြောလို့ရပါတယ်။နောက်ထပ်ပတ်တန်လေးတစ်ခုကတော့ I wouldn't dream of plus by ng ပါ။သူ့ရဲ့အထိပ္ပယ်ကတော့ဒီအရာတစ်ခုကိုလုပ်ဖို့စိတ်တော်မကူဘူးလုပ်ဖို့ဆိုတာဝေလာဝေးအဲ့လိုမျိုးပြောတာပါ။စိတ်တော်မကူဘူးလို့ပြောတာပါ။ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ I wouldn't dream of trying to repair it.အဲ့တော့ငါဒါကိုပြင်ဖို့စ조사ဖို့အတွက်စိတ်တော်မကူဘူးကဒါကိုပြင်ဖို့စိတ်တော်မကူဘူးလို့ပြောတာပါ Now example တစ်ခုအနေနဲ့ဆိုလို့ရှင်တော့ I wouldn't dream of apologizing to him ငါသူ့ကိုတောင်းမမှုတော့စိတ်တော်မကူဘူးဘူးအဲ့လိုမျိုးပြောလို့ရပါတယ်အဲ့မှာလဲ dream နဲ့ of နဲ့ကို dream ဆိုတာက am အတန်နဲ့ပါဇက်ပိတ်သွားတာဖြစ်ကြောင်မလို့အဲ့ဒီ of ကအတန်နဲ့စတယ်အဲ့မှာ am နဲ့ of နဲ့ကိုတွဲပြီးတော့ဒါ linking word ပြောလိုက်မယ်ဆိုလို့ရှင်တော့ dream of လို့မပြောဘဲနဲ့ dream ofမော့ဖြစ်သွားပါမယ်အဲ့တော့ I wouldn't dream of အဲ့လိုမျိုးပြောလို့ရပါတယ်ဒါနောက်ထပ် example တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ I wouldn't dream of approaching you အဲ့တော့ငါနင်းကိုနင်းစီကိုကပ်ဖို့တော့ငါစိတ်တော်မကူဘူးအဲ့လိုမျိုးပြောပါတယ် I wouldn't dream of approaching you ငါနင်းစီကိုကပ်ဖို့တော့အဲ့လို approaching ဆိုတာချင်းကတ်တာငါနင်းကိုချင်းကတ်ဖို့တော့စိတ်တော်မကူဘူးအဲ့လိုမျိုးပြောတာပါနောက်ထပ် pattern တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ I am confident thatplus နောက်မှာကိုပြောမဲ့စာကြောင်းတစ်ကြောင်းအစားနေပြီးတော့ subject ဘက်ပြန်ပြီးတော့ပြောပြရမယ်ပေါ့နော်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှင်တော့ဒီမှာတော့တေးရှိတီရဲ့ that ရဲ့နောက်မှာလုံးဝဟို verb ing ကြီးတွေဘုံဝန်းတွေမလိုက်တော့ဘူးပေါ့နော်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှင်တော့ I'm confident that I will be successful in the future အဲ့တော့အနာဂတ်မှာငါအောင်မြင်မယ်လို့ငါကိုယ်ကယုံကြည်တယ်အဲ့လိုမျိုးပြောလို့ရပါတယ်နောက်ထပ် example တစ်ခုအနေနဲ့ဆိုလို့ရှင်တော့ I'm confident that he can face it အဲ့တော့ငါသူအဲ့ဒါကိုပြင်နိုင်မယ်လို့ငါယုံကြည်တယ် I'm confident that he can face it နောက်ထပ် example တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ I'm confident that he will keep his promise အဲ့တော့သူဂရီတည်မယ်လို့ငါယုံပါတယ်နောက်ဆုံးအနေနဲ့နောက်ထပ် pattern လေးတစ်ခုကတော့ it is obvious that အဲ့တော့ obvious ဆိုတဲ့အဓိပ္ပာယ်ကသိတာပါတယ်ထင်ရှားပါတယ်အသိအတာကြီးလို့ပြောတာပါအဲ့မှာလဲသေရှင်ဒီတဲ့နောက်မှာနောက်ထပ်စာကြောင်းတစ်ကြောင်းအနေနဲ့လိုက်ပြရပါမယ်ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဟဲ့သူနေမကောင်းတာအတိအတာကြီးပါဟဲ့အဲ့တော့ it's obvious that he she is sick she ဖြစ်ဖြစ် he ဖြစ်ဖြစ်ကိုကြိုက်တဲ့နံစာပြောမဲ့ pronoun ကိုအသုံးပြုပါတော့
It is obvious that she is sick. သူမနေမကောင်းတာအသိသာကြီးပါ။ Now example တစ်ခုအနေနဲ့ဆိုလို့ရှိရင်တော့ It's obvious that he doesn't like you. အဲ့တော့သူနေမကြိုက်တာအသိသာကြီးပါ။ It's obvious that he doesn't like you. သူနေမကြိုက်တာအသိသာကြီးပါ။ Now example တစ်ခုအနေနဲ့ကတော့ It's obvious that you are wrong. နေမှားနေဆိုတာအသိသာကြီးပဲ။ It's obvious that you are wrong. နေမှားနေဆိုတာအသိသာကြီး။အဲ့လိုမျိုးလေးတွေဒါပြောလို့ရပါတယ်။ဆိုတော့ channel ခု sharing လုပ်ပေးသွားတဲ့ pattern လေးတွေကနေ့စဉ်၃အင်္ဂလိပ်စကားတွေမှာအသုံးဝင်ပါတယ်။အဲ့ဒါဖြစ်တဲ့တကြောင်မလို့ဒီ video ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒါအင်္ဂလိပ်စာလေ့လာနေတဲ့လူတွေအတွက်အသုံးဝင်မယ်လို့လည်းမျှော်လင့်ပါတယ်။ဆိုတော့ channel အဲ့ဒီ pattern လေးတွေကိုဒီစာအုပ်ထဲကနေ sharing လုပ်ပေးတာပဲဖြစ်ပါတယ်။ဆိုတော့ဒီစာအုပ်ကလေးကိုမှားယူခြင်းနဲ့ဆိုလို့ရှိရင်တော့ဒီဆရာဦးထွန်းစိန်ဒါဆရာဦးထွန်းစိန်ရဲ့စာအုပ်ဖြစ်ပါတယ်ဒီစာအုပ်ကိုမှားယူခြင်းနဲ့ဆိုလို့ရှိရင်တော့ဒီဆရာရဲ့စာအုပ်တိုက်သို့မဟုတ်ဖုန်းနံပါတ်ကိုဆက်ပြီးတော့ဒါအနေနဲ့အရရကနေမှားယူလို့ရပါတယ်အဲ့ဒီဖုန်းနံပါတ်ကိုချမ်းက comment သို့မဟုတ် description သို့မဟုတ်ဒီဒီ description ပေါ့အေးပေါ့ caption မှာဒါချမ်းကထည့်ပေးထားပါမယ်ဆိုတော့ဒီစာအုပ်ကလေးနဲ့လေ့လာတာအရင်ကောက်ပါတယ်ဆိုတော့ကိုကအင်္ဂလိပ်စာလေ့လာနေတဲ့လူဆိုလို့ရှိရင်ဒီလိုမျိုးစာအုပ်ကလေးတွေကဒါမရှိမဖြစ်လိုအပ်တာဖြစ်တဲ့ကြောင့်မလို့ဒီလိုမျိုးစာအုပ်တွေနဲ့လေ့လာပါချမ်းကတော့ဒီစာအုပ်ထဲကနေပြီးတော့တနေ့ကို10ကျောင်း10ကျောင်းပတ်သက်10မျိုးစီ sharing လုပ်ပေးနေတာဖြစ်တဲ့ကြောင့်မလို့ဒါအများကြီးအသုံးဝင်မယ်လို့မျှော်လင့်ပါတယ် so thank you for watching my video and see you in my next video thank you for watching it bye bye